အားလုံးပဲမင်္ဂလာပါရှင်ဒီနေ့ညမှာတက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတက္ကသိုလ်တင်မြင့်ရေးသားထားတဲ့တွေ့တာရဲ့ဆော်ဝေဒနာဆွေဇာတ်လမ်းလေးရဲ့စသိန်းပါကိုတက်ဆက်ပေးမှာဖြစ်ပါတယ်တည်တည်ဆက်ရပြင်တော်ရဲ့လေးကတကားပိတ်ထားပေးမယ်အပြင်ကတော့ခတ်တာခြင်းမဟုတ်ရေဝတီကအထက်ပိတ်ထားတကားရုပ်ကိုခောက်လိုက်တယ်ဘာတူလဲတကားခဏလောက်ဖွင့်ပြပါလားမတည်တည်ဆန်းကိုတွေးချင်လို့ပါရှုပ်လိုက်တာဘယ်ကဧည့်သည်မလဲမသိဘူးလောကကြီးမှာမိမအချင်းချင်းအဲ့ခင်စကားပြောရတော့ညင်းငွေစရာကောင်းတာမရှိဘူးပြီးတော့တီတီဆန်းတကားလာဖွင့်တယ်ရေဝတီပါမတ်တီတီဆန်းမေအနီခဝင်းရဲ့အင်းရမြန်လည်းအိမ်မှာနေပါတယ်ရှင်အော်မတ်ရေဝတီဆိုတာရှင်ဦးမတ်ရေဝတီကိုဘသူကလွတ်လိုက်တာလဲကိုရဲလားမမေလားဘသူကမှမလွတ်ပါဘူးမတ်တီတီဆန်းရေဝတီတဘောနဲ့ရေဝတီလာတာပါဒါဆိုပြီးပြီမဲ့ရီဝတီတဘောနဲ့မဲ့ရီဝတီလာတာတီတီဆန်းကလည်းတီတီဆန်းတဘောပဲမဲ့ရီဝတီကိုမတွေ့ချင်ဘူးပြန်တော့တီဆန်းအပြင်သွားဆက်ရှိနေရယ်ပြောဆက်ရှိရင်လည်းတူတူနဲ့လုံရင်ပြောရီဝတီအိမ်လေးရဲ့ဖွဲ့စည်းပုံကြည့်လိုက်တယ်စပွဲကလထန်တွေအဝေးဟောင်းတွေနဲ့အခြားပစ္စည်းတွေကကြောတိုက်တခုလိုဘရဘွားဖြစ်နေရယ်အိမ်ခန့်တခဲမရှိရယ်ညထေးထေးအစင်းအောင်ခန်းစည်းစာကာထားလေရယ်အိမ်ခန့်တကမရှိတီဆန်းရဲ့အိမ်ကိုအကဲခတ်ပြီးပြီဆိုရင်လည်းလာတဲ့ကိစ္စကိုပြောလေဘလို့လဲမယူဝတီတီဆန်းတယောက်တည်းအိမ်လုံးနဲ့နေရသဘောကျစရာမကောင်းလားဒီလိုနေရတာမတ်တီတီဆန်းသဘောကျရဲ့လားအင်းရမြန်လည်းအင်းရဲ့မိဖို့ခံတော့တောင်ကျဲဝမှုတက်ရမှုရှိလို့လားအင်းရမြန်လည်းတက်အိမ်ပေါ်မှာစီးစိမ်အပြည့်နဲ့နေရပါမယ်ဟိုလန်းကမတွားရအောင်ဟိုအဝင်မဝင်နဲ့ဟိုယောက်ျားနဲ့မတွဲနဲ့စကားမပြောနဲ့ဆိုရင်စီးကံကလန်နာတွေအစိုးအမိတ်တွေအများကြီးပဲဒီမှာအနေစုပ်ပေမဲ့လွတ်လပ်တယ်လေရွှေပေါ်မှာဆန်ရပဲဖလောင်အင်းရဲ့ငှက်တကောင်လို့တော့မနေနိုင်ဘူးလူကြီးမိပါဆိုတော့မကောင်းမြစ်တာကောက်အောင်ညွန်ကြတာဆိုတော့ရှိမှာပေါ့ထားလိုက်စမ်းပါဝေးသွားပါပဲမမီးအနေနဲ့တီဆန်းအိမ်ဘွားဆင်လာတာပြောရဆိုတာတတ်တာရယ်မျက်စိနောက်တတ်တာရယ်လို့တော့မှတ်နေမှာပါအဲ့ဒီခံဝင်းကမတ်တီတီဆန်းအပေါ်တိတ်ကိုချစ်ချာတာချစ်လို့တော့အစိုးရင်ကြီးရယ်ကိုချစ်တဲ့တမီးလေးကိုအကောင်းတွေပဲဖြစ်စေချင်တယ်လေဒီလိုကောင်းစေချင်တော့မတ်တီတီဆန်းကိုစီကန့်တွေတတ်မှတ်ချက်တွေနဲ့ထိမ့်သိမ့်ခဲ့တာပေါ့ဒါတော့ချုပ်ချယ်ရယ်လို့မြင်သွားတာမျိုးပါတော်ပါပြီမဲ့ရေဝတီတီတီဆန်းအိတ်ခန်းထဲမှာလူတယောက်ရှိနေတာတေးကြပြီထို့သူကရေဝတီနဲ့တီတီဆန်းစကားပြောတာအောင်ချောင်းနာထောင်ရင်ကြွက်လျှောက်တန်းပေါ်မှာတင်ထားတဲ့ပစ္စည်းတစ်ခုကိုထိမိခဲ့ပြီးတော့ထို့ပစ္စည်းလိမ့်ကြတယ်ဖြစ်မယ်လို့ရေဝတီသဘောပေါက်လိုက်မိတယ်အတွင်းခန်းမှာရေဝတီမသိရတဲ့လူပိုတယောက်ရှိမှသိရနဲ့အဲ့နေရာရေဝတီပြန်တင့်ပြီလို့ဆုံးဖြတ်လိုက်တယ်ရေဝတီသွားတော့မှမတ်တီတီဆန်းငရဲပန်းကိုစိတ်ပန်းခိုက်ထင်နေပြီမဲ့ငရဲပတ်တကယ်ပူလာပြီမဲ့မတ်တီတီဆန်းတိလာတဲ့နေ့မှာအနီခောင်းရဲ့ရင်ကိုနဲ့အပြေးတာဝင်ပြီးတော့အနီခောင်းရဲ့တမီးလေးပြန်လာဖို့အတွက်ရင်ကိုအမြဲဖွင့်ထားရှာပါတယ်တီဆန်းပြန်လာရင်မတ်ရေဝတီဘုံပြောက်သွားမှာရောစဉ်းစားမိလားအခုမတ်ရေဝတီနေရာတီဆန်းအခန့်ပဲဟာမတ်တီတီဆန်းရေဝတီကိုမသိပြီမဲ့ရေဝတီအကြောင်းကိုသိနေရနော်အင်းရလာမတ်တီတီဆန်းအခန့်မှာရေဝတီနေမှန်းလည်းသိရနော်မေးစမ်းပြရစီဒီအတိုင်းသားဆိုရင်ဟိုတလောကဘသူမှမရှိတော့အခုရေဝတီနေရဲ့အခန့်ကိုတော့နဲ့ဖွင့်ပြီးဝင်မွေးသွားတာမတ်တီတီဆန်းပဲမလားအဲ့ဒီအခန့်တော့နဲ့ခြံတော့ကမတ်တီတီဆန်းမှာပဲရှိနေရလေမဟုတ်ကဟုတ်ကဘာလာပြောရလဲတီဆန်းအင်းရမြန်လာအင်းကိုဘယ်တော့မှချေဦးမလဲဒါဆိုခြံတကားတော့နဲ့အခန့်တော့မတ်တီတီဆန်းကအခြားတဲ့ကိုပြေးလိုက်တာပဲဖြစ်ရမှာပေါ့တီတီဆန်းကအတော်တူတန်နာဆို့ပေးထားခဲ့ရလားပြီးတော့တီတီဆန်းပင်ကိုစရနဲ့စိတ်မှာဒီလောက်ထိမခတ်တန်နိုင်သို့ပေမဲ့အိတ်ခန်းထဲရှိပုံအောင်တွေတွေအကြိုက်ကိုလိုက်လက်ပြောဆိုခြင်းဖြစ်တယ်လို့ယူဆမိရဲ့ရီဝတီတရားတီတီဆန်းတာကိတာအိမ်ကိုရောက်နေချိန်မှာပဲကိုမင်းဦးတယောက်လည်းအကျက်အတန်နဲ့ရင်ဆိုင်နေရတယ်အလုတ်သွားကနေအဝတ်စားလဲအပြီးမှာပဲကိုမင်းဦးရဲ့အိမ်ရှိကိုဂျီကားအပြောင်တစီထိုးဆိုင်လာတယ်ဂျီကားပေါ်ကအသက်30ဝန်းကျင်ခန့်ရီမွန်နဲ့သူနေအောင်ဆင်းလာတယ်နှစ်ယောက်စလုံးမြမဆဆန်းတိုက်ပုတ်အင်ဂျီချီလုံကြီးဝစ်ဆင်လာတယ်ကိုမင်းဥစုလာတာပဲခဏလေးကျွန်တော်နဲ့လိုက်ခဲ့ဖို့လာခေါ်တာပါနိုင်ဝက်လောက်စကားပြောချင်ပါတယ်ဗျအလိုဆုံးကြရင်တော့တနားရီပါပဲကိုငင်းဥမငင်းခဲ့ကားပေါ်တက်ပြီးတော့ခေါ်ရအောင်လိုက်လာတယ်ခုနှစ်မောင်ရောက်လာတယ်လက်ရပဲမြင်းနီလန်းနဲ့ချိုးကွေ့ဝင်တယ်ခြံဝန်းတစ်ချက်နဲ့ရှိတာကြီးတဲ့အိမ်ရှိကိုရောက်လာခဲ့တယ်ဆင်းပြီးတော့ကိုမင်းဥထိုင်ပြကိုမင်းဥနည်းနည်းပပလောက်မေးမြန်းကြည့်မလို့ပါငါ့ကိုစစ်ပြီးဟဲ့စေးပြီးဟဲ့ဆိုရဲကြောက်စိတ်မျိုးမထားပါနဲ့တငယ်ချင်းတွေစကားပြောရပဲသဘောထားပါကျွန်တော်နာမည်ကိုသိဖို့မလိုပါဘူးသူ့ကိုကိုဖြူလို့မှတ်ပါကျွန်တော်တော့ကိုညူလို့ပဲမှတ်ပါကိုညူကစကားဆက်ပြောတယ်က
ကိုမေးဦးမန္တလေးမှာနေခဲ့တယ်။မူကင်းမြမဲချာနယ်ရုံးခွဲမှာအလုပ်ဝင်နေ။ချာနယ်တိုင်းငွေစင်းဌာနမှာជីជីနဲ့မြစ်တာများခဲ့တယ်။ကိုမေးဦးကလာစားအပြင်အခြားဝင်ငွေရှိအလုပ်ကိုလုပ်တယ်။ရသမျှပတ်စံသုံးပစ်ခဲ့တယ်။ជីជីနဲ့ပတ်သက်ပြီးချာနယ်တိုင်းမှာရှေးဝတ်တီကိုအလုပ်သွင်းမိတယ်။မကြောက်ជីជីကခမရလုပ်ပုံကံပေါ်မကြည့်နဲ့လို့ခွာထုတ်ခဲ့တယ်။ကိုမေးဦးချာနယ်တိုင်းငွေစင်းဌာနထွက်တယ်။ရန်ကုန်ပြောင်းပြီးမူကင်းတပ်ဖွဲ့ရုံးချုပ်ငွေစင်းဌာနမှာအလုပ်ဝင်နေ။ဒါမဲ့ကိုမေးဦးဟာအမျိုးမျိုးဆိုရဲပွဲရောက်ပါရှင်တယောက်စီရောဝင်ငွေပိုရလို့မှုကဲတက်ဖွဲ့ငွေစင်းဌာနထွက်ပြီးကူးပြောင်းခဲ့တယ်။ဟုတ်ပါတယ်။ကျွန်တော်ကိုရီးကူတာကိစ္စတွေကိုမဲ့ရီဝတီပြောပြရလားကိုညို။မဲ့ရီဝတီပြောလားလို့မေးရမေကောမဖြေနိုင်ပါဘူး။ကျွန်တော်တို့တက်ဆိုင်ရအထပ်ပိုင်းဟာဒီပုဂ္ဂိုလ်နောက်ကိုလိုက်ပါလို့ညွှန်ကြားချက်ရှင်အဲ့ဒီပုဂ္ဂိုလ်ရဲ့ကိုရီးယားစဝင်နဲ့အခြားအချက်လက်တွေပါတဲ့ case file အမှုတွေဝါပေးပါတယ်။ဒီတော့ကိုမင်းဦးရဲ့ကိုရီးယားစဝင်ရောအထပ်ပိုင်းကဘယ်ပုံပဲနှိရထားရဲဆိုတာမသိနိုင်ပါဘူး။ကျွန်တော်တို့ကအမှုအတွက်ကိုလိလာပြီးတော့အလုပ်လုပ်တာဟုတ်ပါပြီကျွန်တော်ရဲ့မန္တလေးရအကြောင်းတွေကိုအသေးစိတ်သိနေရမဲ့ယူဝတီစီရလွဲလို့အခြားဘသူစီရမှမဖြစ်နိုင်ကျွန်တော်ခေါ်လာပြီးတော့ဘာတွေမေးချင်လို့လဲကိုမင်းဦးကရရဲလာဆောင်တော့တယ်အများကြီးပို့ပြီးတော့ငွေကိုအသုံးအဖြုန်နေရှိနေပါတယ်ဒီလောက်သုံးနိုင်လားအခြားဝင်ငွေတွေဘလို့ရလဲဆိုတာသိချင်ပါတယ်ကျွန်တော်အမှန်တိုင်းဖြေပါမယ်နေဆက်တူသွားပြီးကန့်သက်ပစ္စည်းအချို့မောက်ကိုတွင်းနေမန္တလေးမှာပြန်ရောက်နေအမျက်တွေရလာတယ်။အဲ့လိုမှကုလုံးမိလို့အပြစ်ရှိရဲဆိုလဲခံယုံမဲ့ကိုညို။ဒါဖြစ်ကျွန်တော်မေးမယ်။ပြပဝင်လာတဲ့ရွှေချောင်းမျိုးချဘူးလား။ရွှေချောင်းဆိုတာမမြင်ဘူးပါအောင်။ကျွန်တော်ငွေအရင်အနည်းလောက်နဲ့ကျွန်တော်အဆက်အသွယ်မျိုးလောက်နဲ့ရွှေချောင်းတော့မကတ်နိုင်ပါအောင်။ကိုမင်းဦးချတဲ့ပစ္စည်းတွေကနိုင်အလောက်ကုန်ပစ္စည်းအစံတွေကားပစ္စည်းတွေလောက်ပါ။ဒီအတွက်ကိုညို့တို့ကိုဖြူတို့အရေးယူမလို့လား။အစိုးရကတားမြစ်ထားတဲ့ပစ္စည်းဆွဲနေရမှာတာမန်လူသုံးပစ္စည်းမှခေါ်တာကျွန်တော်တို့အရေးယူလို့မရပါဘူး။သက်ဆိုင်အကောက်ခွန်ဌာနနဲ့ပူပေါင်းအဖွဲ့ဝင်တွေရဲ့တာဝန်မှာကျွန်တော်တို့စုဖက်ခွင့်မရှိပါဘူး။ဒါဆိုရင်ကျွန်တော်မှာအခြားအပြစ်မရှိပါဘူး။ခမရနန္ဒာကိုသိလား။နန္ဒာဆိုရင်အမျိုးသမီးလက်လာလေးနဲ့ရင်းနှီးပါတယ်။မကြောက်ဘူးပါ။နန္ဒာလာရှုပါပဲ။ခမရလည်းလာရှုပဲခဏခဏရောက်တယ်ဆိုတော့ဆက်သွယ်နိုင်ပါတယ်။ဒါကြောင့်ជីជីကခွာထုတ်တာမဟုတ်လား။ကျွန်တော်နန္ဒာကိုလုံးဝမသိဘူး။ဟုတ်ပြီ။တန်နာဆိုတော့သိမှာပေါ့။တဏ္ဍာဆုလည်းလုံးဝမသိပါဘူး။ဟောရီအနှွေးရဲ့မျိုးမြင်ဘူးလား။တဏ္ဍာဆုရဲ့ရုံမွေးရှိအနှွေးရဲ့ပဲဖြစ်လေရဲ့။မြင်ဘူးပါရဲ့။နေဆက်ဒေတာမျိုးတွေမှာရောင်ချတဲ့အနှွေးရဲ့မျိုးလေ။အဲ့ဒီအနှွေးရဲ့မျိုးတစ်ထဲတဏ္ဍာဆုကိုမင်းဘူးပေးဘူးရဲ့မလား။ကြံ့ကြံ့ပပန်းကျွန်တော်အတော်အဖြုံးကြည့်ပြီမယ်။မင်းကလေးတက်ကိုဒီလောက်အဖိုးတန်တဲ့အနှွေးရဲ့မျိုးဖွဲ့ပေးဖို့ဘယ်တော့မှစိတ်မကူ။မန္တလေးမှာတော့ခမရဲ့ဘေးလုပ်ငန်းချက်သုံးနိုင်နေထားပါအောင်အခုရန်ကုန်ရောက်တော့လဲခမရသုံးနိုင်ဖြုံးနိုင်နေတော့မလားကိုမင်းဦးမုံမြန်စီးပွားရေးတမပဲဗျသူအကျိုးတဲ့ဆောင်ရွက်ပေးရကျွန်တော်သုံးဖြုံးနိုင်လောက်တဲ့ငွေချင်းထောက်ပတ်ချက်ရှိပါတယ်ဦးမုံမြန်ကသူ့လကစားအလုပ်တမတွေကိုဒီလိုပဲပေးကန့်တာလားလူတိုင်းတော့ဘဲဟုတ်မလဲဗျကျွန်တော်မန္တလေးသားမို့ရှမ်းပြည်နယ်တောင်မြောက်နယ်မြေကျွမ်းကျင်နေဦးမုံမြန်ပွဲရုံလုပ်ငန်းတော့လက်ဖက်ချောက်တနက်ဖက်ကအထက်ကရှမ်းပြည်နယ်ကတာဝန်လုပ်ငန်းမှန်သမျှကျွန်တော်တာဝန်ပေးရသူခိုင်းသမျှလုပ်ငန်းအောင်မြင်လို့ထောက်ပတ်ချက်ရှိရာဖြေပြီးပါပဲရှမ်းပြည်နယ်ထွက်ကုန်ပစ္စည်းရန်ကုန်မှာရောင်းနေပြီးမှထွက်ကုန်ပစ္စည်းကိုရှမ်းပြည်နယ်တောင်မြောက်မှာပြန်ရောင်းရတာဒီတော့ဦးမမကကျွန်တော်ခိုင်းတဲ့လုပ်ငန်းတကူဆောင်ရွက်ပေးတာလာစားအပြေပေါင်းစုပေးတာတတ်မှတ်ချက်တော့ဖေရွေးပင်များမရှိပါဘူးကျေးဇူးတင်ပါတယ်ကိုမင်းဦးကျွန်တော်တို့ပြန်ကြပါစို့ကိုမင်းဦးသွားချင်တဲ့နေရာကိုလိုက်ပို့ပေးပါမယ်ကိုညိုနဲ့ကိုဖြူတို့မေးဆက်စကားမရှိလို့လားထမမဟုတ်ဘလို့အတိတ်ပဲလေတော့ကိုမင်းဦးမသိသူတော့သူအကျဉ်အကျက်ဖြစ်နေရခြင်းကတော့လွမြောက်သွားခဲ့ရတယ်။ခုနှစ်မိုင်တိုက်ကြီးရက၃ရောက်တာတိတ်ဆိတ်စွာထောက်ခဲ့ကြတော့တယ်။ဝတီအစင်သစ်ဖြစ်ပါပဲကိုကိုရဲ့။ဦးမမြညာစာဖိတ်သွားတာကိုသွားဖို့လေ။ကိုကိုရဲ့လည်းအစင်သစ်မှာပဲဝတီ။အဲ့ဒီအချိန်မှာပဲအဒီခဝင်းကရေဝတီကိုကြည့်ပြီးတော့ချီးကျူးလိုက်တယ်။အာပပါငါတူမှာတော့ပြင်လီလှလေပါပဲလားဟိ။ရေဝတီလက်လေးတစ်ဖက်ကိုကိုရဲ့စုပ်ကန်လိုက်တယ်။နေအဝတီဝတီလက်တိုင်းမှာတခုခုလိုနေသေးတယ်။ကြောက်စိတ်ဆွဲကျိုးလေးဆွဲထားဖို့လေ။ရရဲ့ပြောမှလည်းအတီခဝင်းတတိရတော့တယ်။ကြောက်စိတ်ဆွဲကျိုးဆွဲထားတာမတွေ့ပါလား။စန်တရားအဖုံးအန်ကတ်ထဲမှာဆွဲကျိုးဖွက်ထားတဲ့အတီခဝင်းဟိုတလော့ဝတီအခန်းမှာတောက်တူနဲ့ဝင်မွေရအဲ့ဒီဆွဲကျိုးကြောင့်လို့ကျွန်တော်ရုပ်ဝတီပါယူစားတယ်။အဲ့ဒါကြောင့်ဖွက်ထားတာ။မဆွဲတော့ပါဘူးကိုကိုရဲ့။မဆွဲဘဲနေရကောင်းပါရဲ့ဝတီ။ဦးမမြေပါတီပွဲမှာဝင်မတော့ပဲကောင်းပါရဲ့။ဒီလိုနဲ့ဦးမုံမြင့်တို့စီကိုထွက်လာခဲ့ကြတယ်။ခြံဝမှာ twin စလုံးနဲ့ရေးထားတဲ့သားတိတ်တာမျိုးရဲ့ရိတ်မျိုးဆိုတဲ့ဂျက
จีวาบยายาขั้นแก่แต่เดินสีนี้แก่อุโมมยาวันตาอาลาสีจูนูสลีแก่กูโมมยาอาชาเอเดวิตอนูสาวลีกูเนี่ยเนี่ยไม่อยู่เดียวแต่ท้าเป็นนิสัยสิ่งเป็นบ้าไหมลาโกย์เนี่ยในชีวิตเดียวสวัสดิ์คุมาโตตาทานิยาชาเบย์ต้องสอบพิจารณาผู้ใดเบย์กูไม่อุเลปาดิเวลยาวชินยาวแลนดุยลายกูไม่อุอาเนี่ยน่ารวยท้าแก่เลยฮูมาไม่ติดมาตาจีจังกูโกย์จะตาลงจอลายชาเบย์เนี่ยมีอุตมีอุปยาช่วยเอลิซาต้าเซมาชีวิตที่ชีเอ็งเห็นว่าตาอาศัยจีเกลมีอุตมีอาเอริตุเบย์กูรอตัวโทรตัดทารุเองบอกพี่ในเบียมีสัสดูจิลุตะคุรอยาเลยช่วยอินลิมาโระโทรตัดทารุส่งเรนส่งเกเรลีพอดีไม่มีมาบ้าโทรตัดทารุตัวเลียวสเปเชียลเนตบอมอยู่ในคอร์รัปชันเลยตัวโยคะเตเบจะทุบประสันติชนะได้มีตั้มมีเหรอเอลุสัจเจ้าเนี่ยพิมพ์มือคงนิยาริชีเลยที่มีตั้มมีจีอาระเองบอกว่าหอบไม่ยาวพาไปพี่พี่กูกูเย่วันที่นับตัดทารุติเจเนสุลุจงใจถูกพิอระบ้าปาร์ตี้ไปละเอฟริกาด้วยฮะตั้งตัวท้าสาธุสานีเกจาร์กูไม่อุนยาทับอยู่เพราะน่าประทับอยู่สายตาเวลุ่นเล่นนี่เจเน่อะไรสิ่งที่เก่ามาเฮ้เจ้ตีกูเต้นเต้นสิ่งเสมาช่วยไปละเอฟริกาเลยกูไม่อุบยาละแข่งจาร์บลูเลตัดท้ากูสู้อารมณ์ตบจานีบีตัดท้ารัวอินเชเมลีเอเดตตบจ่าพิเศษมาบ่กูไม่ว่าซาต้าพยายามช่วยท่าตัวเราเองแต่ทุกสถานีตัวเล็กที่เธอรู้ท่าตัวตัวเล็กที่จ่ายวันที่วันนั้นบัตรทั้งเจนี่กูเองมาเลยแค่ไหนเนาะกูไม่อุจิยาแต่กูเปลี่ยนเจนี่บ่อยใหญ่ชีวิตที่เลี้ยงแค่ไหนปัญญาหนุ่ยชีอาจจะยาวตัวเองกูเป็นชีลามันติวสบายยังว่ากวยนี่เองสบายยังเอาชีติดตาคงได้มาลู่ที่เอาถ่ายนี่เองไอ้เฉยมาไอ้ยินตลอดเลี้ยงเสมียาพี่คะแนนไปตัวเองฮะมีเบียวว่าไหมฮะชีวิตมีอะไรมาอันเดียร์เนี่ยจงดูแกแล้ววัยทุกวันชีวิตยังเป็นสกุลไปดาวขันซาลายจันทร์ที่พันนี้ชกกันมีอ๋อชีวิตอยู่วันนั้นส่งอดีตสวยขวายชีตมีอ้าวโตเนี่ยชงเนี่ยทำแม่ไม่ยากเช่นตัวสุดสวยมาขอเราไปชีวิตยังกูลองปุยไล่เดวันนั้นเลี้ยงจอบไปอุโมงค์ยันนัทได้บอกว่าเป็นชาวบุจูซาร์เลยชีวิตยังลุ้นเนี่ยเชียวเนี่ยกันจับเลยลุ้นเนี่ยลันนับพันนี้เลยใช่หน้าเขยเลยกูมองมีเสียงพยองนี่แหละมีมีตัวอะไรกันสาวลงลิทอดตาแต่ทว่าลายตัวมาตัวเองตัวยามุมองในมาพิเศษจนจะจีจีตัวลานี่เนี่ยชีวิตชีอาหัวหน้าปักกูชอบลาบอย่างทอดตาไอหัวดีสีลาบเอาชีวิตลูกคะแนนแต่พิไลตาเนี่ยเช่นตัวหัวหน้ากอริตาพิชามีอ๋อทับพี่ตัวเราเนี่ยทอดตาอยากลาจะไปพิตัวเองมาหูรู้ว่าชีวิตทุกข์ขาดด้วยบีกูมองมีเดียวเองไม่อยู่วันนี้เนี่ยดูดูชีมันเดียวละชีวันนี้อ่ะตู่เดียวกับวันนับพิชาบุญเจนสีจางพี่ไม่ตื่นพี่ตัวเดียตู่ตอนมาพี่บุส่งพี่จะช้าเลยเดียเช่นตัวแต่เจ้าพี่เนี่ยไม่มีอะไรบ้างสักครั้งได้ตาข้าจะมีพี่นี่ละทีเดียวกูยังเลยพี่ว่าประตูมาพูดมาพี่บุส่งพี่เลยเดียไม่อยู่วันนี้แล้วเพราะว่าไอ้เส้นนี้ว่าละพอเรานามันเลยไอ้แค่นี้ลูกพี่มาว่าจะจีดข้าดเลยพามาหูจะกินอะไรอ่ะใส่โชว์เสียก้าวตามีต้องนำยาตัวลูกเทนเน่ผิวเปล่าวะแต่ข้าจะเองลงมาวะรับไปทอดแต่ท้าเราด้วยผิวเปล่านี่เองสิวปีลีตัวอะไรเด้เปลี่ยนใจอย่างกูกูเย่ฟอดีรูปเปลี่ยนใจว่าสุชีวิตที่ลำมาเลี้ยวจะน่าสาสุกอะไรเด้จะนรูปเปลี่ยนมาเอาไม่อุโมงค์เนี่ยปาร์ตี้เวลต์ได้ยาคนยาไอ้ด้วยจีสุดจะมาเลยกับไอ้เสียเลี้ยมาอย่าก้าวมาทลายฐานเน่จะน่าอยู่อ่ะสวะนี่เอะก้าวแล้วแต่พันเนตเทมเอาเองชีวิตที่อยู่ปกครองลีพับไปอ่ะอาเจน่าสก้าสูมีไรเถอะวันที่ตะกุลเอซันนี่บ้าละตะกุลพิเคยวิเทเนวันที่พับพิเคยรู้เลยชีวิตที่งูชาไรเถอะวันที่อยู่ปาร์ตี้เวม่าเดี๋ยวก็สก้าเอซันไอ้ลูกกูไปตัววิตาเปียไหมมาหอบกูกูเองตีตะผู้จูซาระตีละวันที่อ่ะพี่เปียอาลงพี่เปียไรเถอะที่ลูกพี่มีจังหวะละกูกูเองพี่ป้าตัวจ้าสุกุกุเอ็อันที่เขาไม่ยอมเอ่ยไปสาวนิชามากุกุเอ็สิชาตัวเปลี่ยนสวัสดีอากูวังดีลงเงี้ยอย่าเห็นสาวชิดามเอาเปล่าเนาะกุกุเอ็ยชิบีบ่หูละจ้าไก่ป่าสุอาเปล่าคลีเนล่าลงมีนิบยามาบีเห็นสาวยาอากูไปมาประตูสี่นี่ลงเลยท่าพี่ชิบีบ่เนาะกุกุเอ็ยสังจีเม่ช่วยหน่อยมาชิลุเว่เชื่อเสียง
lama terdeh segoi ayam a, ajaib menitai mau no, lata deh ni mata, apiulu biobo sunlo deh mai. Seicawa deh, kuku ya le, kuku su mepeli, maku ya deh ma, apemah nuan tu ambil malu lama o, ke tua jasu, kasa piano biyo, ayam ni leh mau terlai. Ikan yang jiwa deh wenai to, mending kau bawa, lagi mau terju le, lagi mau ter ma, saya piu piu akau liya jalan, saya akau liu kau lai deh. พ่อพี่จีไรเด้ติดดีสั่งไม่จีจอมูนเอาในเช่นนี้มุ่งเช่นนี้เพื่อที่ยาวในวิเล่ลูกเชื่อว่านี่อติจวนในมารอที่ลุลัยมีมือชีบเอาสาวเข้าเหลียวกามีอ่ะแค่นี้อันนี้ทว่าไรทว่าไรอ่ะในยันเนี่ยเส้นเตะตัวใหญ่เชื่อที่จะพัจจิกุกุยเว้ยวันที่ไอเดียวปาร์ตี้เวรวันเดียวอย่างเล็ดเทปไรทับไปกุกุยถ้าสูติดดีสั่งไอแค่นี้มายาวเนี่ยจอมูนเอาไม่พี่อ่ะไหม ติดดีไซน์จอมูนาลูยี่นี่ตัวเกลี่ยมติอยู่กูเย่สิมาสวยวันที่เที่ยงพี่ว่ามาละติดดีไซน์กูเย่มองหน้ามาจอมเวมาละพอดีพี่เจน่าติดดีไซน์จอมูนาลูยี่กูจ้าตัวร้าวไปพี่ไหมตัวมันคลีดูเช่นกันเนี่ยมาแต่กูจวนเจนเลยติดดีไซน์เอาจ้าวยาดูคู่บอมดีวิ่งเช่นกันเขียบพี่ไหนเนี่ยติดพี่ไหนนะบอกนั่นด่าติดดีไซน์ที่ปงเซมูเน่ไปเช่นกันเขีย เพียงแน่นอนเลยวันที่น้าชกตัวไปเทนเน่แต่น้าสู้ยาวสามีเอ็งทักคนยาอันนี้เขาเช่นกันแน่นอนบ่แน่นอนแต่น้าสู้ยาวสามีแล้วลูกติดดีสั่นตีบ่มีเอาที่เขาเสียมิวเซนนั่นละแข่งกันพี่นายเนี่ยจอมูนเอาใจรอติดดีสั่นยาวจ้าชั่วละล้าสวยละแข่งแต่วันที่อีตายละแข่งอาพี่นายเนี่ยทำไมตัวอยู่ตายอยู่เปล่าจริงรู้มาไม่เข้าเห็นเนาะติดดีสั่นเลยดูเสียกันทุกคนอ่ะข้างแข่งพี่เนี่ยพี่ไหมโอ้มันพี่นายมาติดดีสั่นกูยังยังมาไหม กูยังที่กายเนาะลงมาไม่เท่าที่เจ้าเส้นเส้นจูดูจุ้ยละเด็บเป็นอะไรตัวแม่วันที่ที่เจ้าเส้นเส้นจูจะวันที่อัตตาอันเนี้ยจงเคยบีบีถึงเราที่พี่ลาเนาะกูยังไม่รู้ลาเนาะวันที่เล็กไอ้ดอเนาะแต่ก็ให้ใช่มาโชว์โลจ้าเนี่ยเป็นกูโยกกระทายเป็นกูโยกกูมอจีบีอ่ะอาการเด็กก็พ่วงเวงเลยอุ้งเนี้ยสิอุ้งขนาดมาอุ้งสับเหรอต้องยังลงเยอะจี้อ่ะนี่เยอะสิอุ้งเปลี่ยวยาวเลยกูเชื่อสาบีอ่ะที่เจ้าเส้นเส้นจูอภิอภัย ที่ซวยเจ้าเจ้าพอดีไอ้ลิไม่ยี่วันที่อัตตาอันเดียวเราถ้าอันเดียพี่ดามิวมันจะเสียเจ้าบ่าวมันเนี่ยจะดูอย่างเดียวเนี่ยสาอสอเสียงแค่ไรเดอุ้งเนี่ยสิฟงก้าวกันไรเดตุลาชาวเนี่ยคะแนนนับถือยาวเลยเป็นเจ้าเป็นไรจงเนี่ยสิบ่าอย่าอุ้มมีปาร์ตี้บ่อยมาเป็นเจ้าเป็นจ้าวเองจ้าเกเรมาละเป็นเจ้าเป็นเสียงแค่ไม่จ้าวเองเสียเลยเข้าไปเลยกูไปพงศ์สะดวกเลยว่าเสียเป็นเจ้าเป็นสุราปาร์ตี้บ่อยมา จะตาลงจอดชาไปยังมิวต์มีเพลียเสียงแค่ยามาปาร์ตี้เว้ยมาชีวิตอีกเทียวซาดซาเลทเทียบีเราทุกดูจับย้อนหน้าเลยบีชีวิตอยู่วันนับพิชาบุจูซาเกย์สาวเราลงวันตีไล่ผมยะท่าสวยเนี่ยปาร์ตี้เว้ยมามีไม่ตัวอะไรสระแม่นาบ่เข้าไปอุ้งเนี่ยสิฟ้าเปลี่ยนชาลาไรเด้ลงงานตะบ่อยะเป็นตะบ่อยอับยี่เดือนลงมียาไหนมูลุยูซาเกย์ เป็นตะปูยังไม่ยี่วันเดียวซาตะซองเทปไปไล่เดือบเยอะเลยนี่เองสาวอุ้งนี่สิละเทวเทปไปไล่เดออุ้งนี่สิพัจจีเอ้เจ้าดูมาเป็นยังไงเสียงนับตะปูอ่ะชงจีนี่อ่ะลี้ยวไปเสียเจ้าดูตัวนั้นนี่เอ้ไหมที่ลี้ยวกันเลยไหมจันทุอาลองประตูมาไม่ยอมเจนายมั้งที่รอสลบยามาพี่วิสิไล่จีไหมตะปูดูยังละอาลองตะปูดูไล่ใจไอ้เราไหนไหมสิเอวนี่ก็โชว์ไล่เด้ อันนี้เขาไม่ยันหน้ามาเก่าหนาวชีวิตดีเยี่ยมเลยอันนี้เขาไม่หนีมาเก่าละก็หมายว่าดีภาพเช่นนี้แหละอันนี้เขาไม่ยันหน้าตัวมองเลยว่าดีตัวกันอันนี้เข้ามาบอกอย่างจะน้อยเอ็นจะลางเลยอะแกแค่เนี้ยโอ้กูยาเลยว่าดีอันนี้มาเข้าเบาจะคุยเรื่องชีวิตบอกเลยอันนี้เขาไม่ยันหน้ามาเก่าเนาะว่าดีเอาบอกมันจริงเนี่ยเสียเนี่ยชีลาลุสเวสู้เอ็มมือเลยเพียร์ละมาเข้าเบาว่าดี แล้วก็ไอ้มาจริงๆเสียก้าวสูงไม่คลีดเอาแล้วยูทูบยาวมาสวยอันเดียววัดยูไปทูบยาวมาบ้าไอ้ลิพูดย่อยาวมาบ่นี่แกอ่ะแต่น้าสู้ยาวหลายวัดที่เจ้าเนี่ยมาก้าวย่อตัวมาละอันนี้เขาไว้ในวัดที่รู้เสกวันขวายตัวเราย่อมาไปลิเท่าแต่บอกเบาถ้าไปนี่ทำไมที่นี่เราเสกได้มาไม่ใช่มาเล่นตะคุบเช่นนี้ไอ้แต่น้าสู้ว่าหูเล็บย่อดีเล็บย่อยาเนี่ยวัดที่เจ้าเส้นเสื้อจูเกี่ยวเปล่าเลยไอ้เช่นเสกไม่ใช่ วันที่อะไรเป็นเช่นเสียตอนนี้นี่ในยูทาร์ไอ้วันที่ส่วนเมฆเลียที่รู้มาเพียงไหนมั้งส่วนจูเจนดูราเวเพียงไหม
အဲ့ဒါနဲ့တန်နာစုဟာသူ့ကျင့်တော့ဟုတ်မဟုတ်သိနိုင်နေဆိုတာနဲ့အနေခံဝင်နဲ့မခံချင်သေးဖြစ်ပြီးတော့စံတရားအဖို့အန်ကတ်တယ်နိုင်ရှာတယ်။ဆွဲကြုံမတွေ့တော့ဘူး။ဆွဲကြုံကျွန်တော်ယူပြီးတော့တင်ထားလိုက်ပါပြန်ဒီ။ဆွဲကြုံမရှိတော့ဘူးဆိုတော့တန်နာစုမျက်နှာဘယ်လိုဖြစ်သွားလဲ။တိတိတောင်းမျက်နှာပြတ်သွားတာ။စိတ်မကောင်းမဖြစ်ပါနဲ့အနေခံဝင်ကျွန်တော်အားလုံးဖွင့်ပြပြပါမယ
မင်ကလေးဆိုရင်အနိခဝင်းတို့ရဲ့ဆွေ90မျိုး90ကိုဘယ်သိနိုင်မှာလဲတီတီဆန်းစီကသိရအနိခဝင်းတီတီဆန်းစီကကျွန်တော်တို့ဆွေ90မျိုး90တွေကိုသိထားတာမကဘူးဒီအင်ရတော်တော်နန္ဒာရထားတာတန်တော်ဆိုအစ်စ်ကကုတ်ခိုင်မနေရနန္ဒာနဲ့တန်တော်ဆိုကမိတ်ဆွေတွေဖြစ်နိုင်တယ်နန္ဒာရှမ်းပြည်နယ်မြောက်ပိုင်းမှာနေခဲ့ဘူးရဲ့လေဒါဆိုရင်မင်းတို့ကဟန်ဆောင်နေရပေါ့ဟုတ်လားနေရတန်တော်ဆိုဒီအင်ကိုရောက်လာပြီမန္တလေးသွားပြီးရေဝတီကိုဟန်ဆောင်ချစ်သူအဖြစ်တာဝန်ထမ်းဆောင်နေပုံနဲ့ကြောက်စိမ့်ဆွဲကျုပ်အကြောင်းတွေရောအတူချုပ်ပြီးရောပြပြလိုက်တယ်အစတော့ဟန်ဆောင်တာပါအခုတော့တကယ်ဟိုဘက်မှာတထောင်ကျော်နေပါပြီတာဝန်တွေမပြီးဆုံးသေးလို့လက်မထပ်ဖြစ်သေးတာကျွန်တော်နဲ့ဝတီကရေမရောတဲ့ချစ်သူတွေဖြစ်နေပါပြီအန်ဒီခါဝင်အတန်ထွက်အောင်ရှိပါလေရဲ့ဦးဝနိုင်အန်အောရတယ်အင်ရမြိုင်လည်းဟဲ့ရောစိုင်းမစင်ပုံမစင်ပဲနဲ့တီတီဆန်းပြန်လာပြီဦးဝနာတကားဖွင့်ပေးလိုက်တယ်မမီသမီးပြန်လာတာမမီလက်ခံတယ်နော်ဘယ်နဲ့ပြောပါလဲလောကကြီးမှာမမီအလူချင်းစောဟာဟောဒီသမီးတီတီဆန်းပါတီတီဆန်းအိမ်ကိုရုတ်တရက်ပြန်ရောက်လာခြင်းပေါ့အနိခဝဲစဝေစဝါတော့ဖြစ်ရတယ်တီဆန်းရေချိုးခြင်းနဲ့အဝေးလဲခြင်းနဲ့အခန်းမှာအကူပတူနေလဲဝတီနေရဲ့သမီးဝတီကိုတီးပြီးသားပါနော်သမီးကိုနှစ်ခါလာတွေ့ရဲ့လေအလကားမိမပါရှုပ်လေးချက်တော့ပန်းပြပြီးတော့ကိုကိုအပိုင်ထုနေရသမီးကိုပြန်လာစီချင်တဲ့ဟန်နဲ့ရွှေပြေးတရလာဟောပြလေအခုပြန်လာသူ့ကြောင့်မဟုတ်ပါဘူးမမီးကိုလွမ်းလို့ပြန်လာတာကဲပါသမီးအခန်းကိုသမီးပြန်လို့ခြင်းနဲ့ဒီကောင်မအခန်းထဲမှာရှင်မောင်းထုတ်ပြလိုက်မယ်ဟဲ့အိုးအဲ့လိုမပြောရအောင်ဝတီအခန်းထဲကကြားသွားပါမယ်ကွယ်ဒီအိမ်မှာအခန်းသုံးခန်းပဲရှိတာမမီးတစ်ခန်းကိုကိုတစ်ခန်းသမီးတစ်ခန်းပဲလေဒီကောင်မအိမ်ဘွားဆင်းတော့အစင်းသေးပါမသိသည်ဆန်းရေဝတီကကြည်နဲ့ဆင်းပေးမှာပါမဟုတ်သေးပါဝတီဒီလိုဆင်းသွားလို့ဘယ်ဖြစ်မလဲနေရတရထွက်လာတဲ့အခါမှာငါမနေကိုပြောချက်ရှိတီတီဆန်းနေပါရီပြောပြီးဖာအပေါက်ချိုးရဲဆိုတာသိရတကားကွယ်ပြီးတော့နားထောင်နေရကိုကိုကလည်းဖာအပေါက်ချိုးရမှာလဲကို့အမိနဲ့ကို့အကိုတတိယလို့ပြန်လာတာပေါ့မပုံနဲ့တီတီဆန်းတော်မနာနဲ့အိမ်ပြန်သွားခိုင်းလို့ပြန်လာရမလားမလိန်နဲ့ကိုကိုမတရားပြောတာပါကိုကျော်မုန်းတော်နဲ့ပတ်သက်ပြီးတော့ဟော်ရီရေဝတီပြောတာကိုနားဝင်ပြီးတော့ပြောနေတာရေဝတီတိုက်တွန်းတာကိုယုံနေတာတော်စန်းတီစန်းနန္ဒာကငါညမသိပါတယ်နော်ဟွန်းဟွန်းမသိဘူးဘာဖြစ်လို့ညာချင်နေရလဲနန္ဒာတဏ္ဍဆုအတွင်နဲ့အနိခဝင်းစုဝင်းတိုင်းထွက်နိုင်မို့တီစန်းကပဲကိုကိုရဲ့ဆွေစင်မျိုးဆက်အကြောင်းကိုပြောပြခဲ့တာနောက်တော့အင်းရမြိုင်လန်ကခြံနဲ့အခန့်တော်ပေးခဲ့ရမလားနန္ဒာကိုကြုံမုံအောင်မခေါ်လာရမလားတီဆန်းကကြုံမုံအောင်နဲ့နန္ဒာတွေ့နေအောင်သဘောမကျအောင်တစ်ချက်ကုန်နှစ်ချက်ပြက်ပြက်အားနန္ဒာကိုတန်အောင်ဆုအဖြစ်နဲ့ဒီအိမ်ဝင်ထွက်ဖို့သဘောတူခဲ့တာပဲသမီးအတွေ့အခေါ်ကလည်းခလေးဆန်လွန်လာရဲကွယ်ကိုကိုမမှန်ပြောစမ်းကြုံမုံအောင်ကတီဆန်းကိုဒီအိမ်ကိုပြန်လွတ်တာကြောက်စိမ့်ဆွဲချူတီဆန်းရအောင်ယူပြီးတော့သူ့ပေးဖို့မလားဒီအိမ်ကိုပြန်သွားဖို့ကိုကြုံမုံအောင်တိုက်တွန်းတာမှန်တယ်ဒါမဲ့ကြောက်စိမ့်ဆွဲကြတော့ယူပေးပါလို့တခုမှမမာလိုက်ဘူး။တီဆန်းကိုလက်ထက်တဲ့နေရာမှာကလေးကလေးပုံစံနဲ့လက်မထက်ချင်ဘူးတဲ့။အဲအားကြောင့်အင်းရမြန်လည်းအဲကိုပြန်လှုပ်ပြီးတော့မမီးသမီးအဖြစ်နဲ့ထထဲဝါနဲ့မှလက်ထက်ပါတဲ့။ကြုံမုံတော်မှာမာလိုက်တည်ရမလား။အိမ်ပေါ်ရောက်တာနဲ့ဝတီကိုအိမ်ပေါ်ဆင်ခိုင်းမို့လေ။ဒါတော့တီဆန်းပြန်ရောက်ရင်ရှေဝတီအခန်းဖယ်ပေါ့။ तू အိမ်ပေါ်အဆင်ပေါ့။ तू မာမမဟုတ်ပါဘူး။အေးနင့်အခန်းနင့်ပြန်ယူတာဘာမှမကန့်ကွက်ဘူး။ဒါမဲ့ဝတီလည်းဖေးမှသွားဆရာမလို့။ကိုကိုရဲ့အခန်းမှာပဲနေ။ကိုကိုအဖို့အဲ့ယုံလောက်ကအေဂန်ဆိုဖာမှာအိတ်လည်းဖြစ်တယ်မမီးသမီးကိုကိုကြုံမုန်းအောင်မှာလိုက်တယ်လက်ထက်ပြင်ဒီအိမ်မှာပဲနေမှာတီရောတခါတော့ကသူနဲ့မရှင်းမရှင်းဖြစ်ခဲ့ဘူးလေရေဝတီကဒီအိမ်မှာအတူနေဖို့တင့်တော်မှာမလားမမီးနင်းစကားမရှိနဲ့ဘယ်တော့မှကြုံမုန်းအောင်လည်းလက်မထက်ရအောင်နေရပြောတော့တီတီဆန်းခေါင်းကုတ်မခံတော့ဘင်းကိုကိုလွန်လာပြီတီဆန်းမှကိုပိုင်ဆုပ်ဖြတ်ခွင့်ရှိတယ်ပြီးတော့မမီးသမီးအရင်ခောက်ခောက်လေကိုကိုကမမီးရဲ့တူတော်တာပါဒီအိမ်မှာနေခွင့်ပိုင်ခွင့်တီဆန်းမှာအပြည့်ရှိရဲ့ဟဲ့သမီးအဲ့လိုမပြောရဘူးလေအနိခံဝင်းကဝင်ဟန်နေနေရဲကလဝါကပြပြီးတီတီဆန်းအနားကိုတိုးသွားခဲ့
เนี่ยอดีตเขาเห็นตมีเฉยมั้งไปสังเวชยามันเย็นมั้งจมูกหนังเนี่ยไปแล้วมาแล้วมาทายเอาลูกเปล่าละนี่กูยกูด่าลูกละคนไปเป็นน้ำหูมันจะได้มาจมูกหนังเอาลูกพันยาหรอไหมที่กล่าวว่าจ้างเบี้ยสูงยาวขลุดูเสียกันด่าที่เราเนี่ยกล่าวปลุกลูกละทะลุยามาเลยเบี้ยเนี่ยอ่ะตีดีสั้นละกูสวยไปไอ้ขั้นสีขาวสวยขวายนี่ที่ข้ามาทายเอาฟงเลยมาเปล่าจมูกหนังสะตัวเนี่ยพันขยามไหมนี่มาเท้าเจ้าว่าไหมตีดีสั้นเอาขั้นเอาสวยตัวมีอ่ะ
ချပေးလိုက်တယ်။တီတီဆန်ကလင်ပန်းကိုခက်ကြဲကြဲတွန်းပစ်လိုက်တယ်။ကြယ်ရိုးစုပ်ပြုတ်ရီဘေးကိုဖိတ်ကြပါရယ်။မမ်မီကိုရန်ကတမီးကိုထောင်သားတယောက်လိုပိတ်လောင်ထားတာ။သဘောတူလို့ကိုကိုလှုပ်ရတာပေါ့မမ်မီ။တမီးကောက်ကျုပ်အတွက်ဒီလိုလှုပ်တာလို့မမ်မီယုံတယ်တမီး။စိတ်မသက်မသာနဲ့ပဲအနေခါဝင်အခန်းထဲကနေထွက်ခဲ့ရတယ်။အဲကဲမှာထိုင်နေတဲ့ရှေဝတ်တီကိုတွေ့လိုက်ရတယ်။အဲ့ဒီအချိန်မှာဖုန်းမီလာတယ်။အနေခါဝင်ကောက်ကန်လိုက်တယ်။ပြောပါရှင်ကျမခိုင်ဝင်ပါ။ဩတန်နာစိုးပါ။ပြောလေပေါ်မလာတာအတော်ကြပြီနော်။ဟုတ်ဒီလိုပါမရေဝတီအပေါ်မနာလို့ပြီးတန်နာစိုးပြောမရအောင်တောင်းပန်ချင်လို့ပါ။ကိုနေရနဲ့ပတ်သက်ပြီးတော့မနာလို့မုန်းတီးစိတ်နဲ့ပြောမရပါအန်တီ။အခုတန်နာစိုးအမအကိုတောင်းပန်ချင်လို့မရေဝတီနေရဲ့လိပ်စာလေးကိုပြောပြပေးပါလား။ဟဲ့ဘာတွေပြောနေရလဲ။ရေဝတီလိပ်စာကိုဘယ်လိုလုပ်ပေးနိုင်မှာလဲ။ဒီအိမ်မှာပဲရှိရလေ။စကားပြောချင်ခေါ်ပေးမယ်။ရှင်ရှိနေရဲ့အေးခဏကြိုက်တာဖုံးခွက်ကိုရေဝတီရှိရနဲ့စန့်ကျင်ပဲလှည့်ပြီးတော့ရေဝတီရှိရအောင်ရှောက်လာတယ်။တီးကြရဲ့ရေဝတီရရဲ့ယူဆရတဲ့အတိုင်းပဲတီးဆန်းရောက်လာတဲ့ရေဝတီစင်းပြရပြီလို့တနာဆွတ်တွတ်ထားပုံပဲ။ကဲတော့ပြောစီရဲ့တွင်ရေဝတီပါမတန်တော့ဆို။အော်တနာတောင်းဝင်ခြင်းလို့ပါမှားမှန်းသိပါပြီ။ဒါကြောင့်တရားကြည့်ကြောင်းတောင်းဝင်ခြင်းပါတယ်။ကိစ္စမရှိပါဘူးမတန်တာဆိုစားရတော့ရင်တောင်းမချင်လို့ပါရပါတယ်ပမာစားကြမှာလဲမတန်တာဆိုပန်းဆိုးတဲ့နေရာမန်းတီရီစားတော့ဆက်မစားရင်ကောင်းမယ်ထင်တယ်နော်မန်းတလီသူဆိုတော့မန်းတီရီကမန်းတလီစားတော့ပွဲရီစုံတယ်လေအကူပဲလာခဲ့လေတန်တာဆိုစောင့်နေမယ်လေစိတ်ချလာခဲ့ပါမတန်တာဆိုရှေဝတီဖုန်းချပြီးတော့အနီခေါင်းဝင်းရှိအောင်ရှောက်လာတယ်အကျိုးအကြောင်းပြပြလိုက်တယ်မတော်နဲ့ဝတီအဲ့ဒါထောင်ကြောက်ပဲထောင်ကြောက်ထဲကိုတိုးဝင်ရတော့မှပဲအန်တီခါဝင်ရှေဝတီအင်းရမြိုင်လန်ကတက္ကသိုလ်ရိပ်မှာလမ်းမကြီးဘက်ကိုထွက်လာတယ်။ရှေဝတီအတော်ဝေးရောက်မှစကားပြင်သူကဆော့ဖောင်းကိုပိတ်တယ်။ကားပေါ်ကိုတက်လိုက်တယ်။ထိုသူကားပေါ်အရောက်မှာကြားဝိုင်းရလူတယောက်ကစကားပေါ်ကိုတက်လာတယ်။စကားကိုဖြေးလင့်စာမောင်းပြီးလှိမ့်ထွက်လာတယ်။ဟောတက်စီတစည်းလာပြီ။ကို့ပတာရေးရုပ်ပြီးတော့ဝတီကဆောင်းလိုက်တယ်။ဒေကြောင်ကထွက်လာတဲ့ကသူမလက်တာလိုက်တယ်။ရှေဝတီတက်ဖို့ကားရှိကူရှင်ထံကုန်ကြောမြို့ငိုက်ချပေးရဲ့။မင်းကလေးရရများတော့အပြင်ရှေကဲမှာတွေးထိုင်လေးမရှိတာနောက်ခုံမှာထိုင်လေးရှိရဲ့ရှေဝတီဝင်ထားလိုက်တယ်ရှေဝတီအထက်ကိုရောက်တာနဲ့ကားတကောင်ရှင်မောင်းကဆွဲပိတ်တယ်ပန်းစိုးရံကိုတော့မယ်နော်ရှင်မောင်းဖြစ်သူကအုတ်ထုတ်အဟောင်းကိုစောင်းပြီးနေကမျက်မှန်ကြီးတက်ထားလေးရဲ့သူမစိတ်ထဲမှာတော့စနိုးစနောက်ဖြစ်မိတယ်အရှိန်နောက်မှာခဏလောက်ရက်ပေးပါဒီကဘသူကလဲဆိုဝတီကြည့်လိုက်ပါကိုကိုနောက်ရဲ့လိုရာခေးရောက်မှရက်တော့မှာပါရှင်ကိုကြောင့်မနာတိတ်ဟုတ်တာပေါ့ဒီလိုမှအပိုင်မစီရရင်ပြန်ဖို့လည်းမရှိတော့ဘူးလေရပ်ပေးအခုဆင်းမယ် sorry ပဲဝတီရှေဝတီလက်လျှော့ပဲနောက်ဖက်ကခြေကားပမပအောင်ကြည့်လိုက်တယ်ခြေကထက်ချက်မကွာလိုက်ပါလာတော့စိတ်တော့နည်းနည်းအေးသွားတယ်ကိုပိန်ရှင်ကခြေကားကိုကြောက်တတ်ဖို့ကြိုးစားနေတယ်လို့ခြေကားကလည်းရှေဝတီစီးနေနေရဲ့အငှားကအမိလိုက်လာပေါ့ကြိုးစားမောင်းနေနေခဲ့ပြုံးကနေမှီဖို့ရမလဲကြောင့်မနာရဲ့ကရှေကားတို့တကားပြီးတကားကြောက်တတ်ခဲ့တာကိုကိုင်းလန်းဆောင်ရောက်ပြီးမိပွားရနေနေရဲ့အဲ့ဒီမှာကြုံမူနာကဥပဒေမဲ့အတင်ရဲပြီးတော့ဖြတ်တော်တယ်ရှင်ထင်းရဲကလှမ်းခေါ်တယ်ကြုံမူနာလို့ဒူးစိတ်တာခယူးမဆိုင်မောင်းမြင်းမောင်းတယ်ကြုံမူနာကကဘာအေးစိတ်လမ်းတိုင်းမောင်းနေရမှာလှမ်းကွေကိုချိုးဝင်လိုက်တယ်ရှင်ကင်းကိုကြော်ပြီးကြောက်ကုတ်ဘက်ကိုချိုးတက်ခဲ့တယ်ထို့နောက်မြင်းနီလန်းလန်းနဲ့ကိုချိုးဝင်ပြီးခြံဝန်းတစ်ခုရဲ့ရှိအိမ်တစောင်ရှိကိုထိုးရက်လိုက်တယ်စင်းဝတ်တီကျောင်းမနာကအိတ်ထဲကိုလက်နှက်ပြီးပြန်အထုံမှာမောင်းပြန်ထားတဲ့လက်ပါလာတယ်။တိမ်မကြီးကျန်တဲ့ဝတီနင့်ကိုအတက်မှတိမ်ပါပဲယူမဲလို့မထင်နဲ့။ငါအဖို့မိမဆိုတာမဆန်းအောင်။စမ်းတက်တာငွေပဲ။နင့်အလှအပပေါ်မှာအာယုံမရှိဘူး။နင့်စီရလိုချင်တာကြောက်စင်းဆွဲချိုပဲ။နင့်အကောင်နေရဲ့ငါတို့အကြောင်းဘလောက်သိထားလဲဆိုတာငါသိချင်တယ်။ကြောက်စင်းဆွဲချိုယူပြီးတော့ငါထွက်သွားရုံပဲ။အေးအေးသာသာမပေးတော့နင့်ကိုဓာတ်နဲ့ထိုးတတ်ပြီးနင့်စီရကြောက်စင်းဆွဲချိုယူရုံပဲ။အခုလောလောဆယ်မှာကြုံမုန်းတော်ရဲ့အာယောက
ောက်စင်းဆွေးကျူပေါ်မှာမူတည်နေမှန်းသိလိုက်ရလို့ရှဲတင်စွာကားပေါ်ကဆင်းလိုက်ပြီးကျုံမိုးနောင်နဲ့အတူပြင်နောင်အင်္ဂလိပ်ရှိရာကိုလိုက်ပါခဲ့တယ်။တွေ့တာချင်းဆိုတာဝေဒနာပဲလား။နေရတယောက်ကြားရတကောင်လို့ဒေါသကြီးနေတယ်။သွားပြီးဝတီပါသွားပြီး။ပန်းစိုးလန်းနဲ့မှမန်းသိပြီးစတော့ဆက်စွာပန်းစိုးရန်ကန်တာဒီဆင်းရောတဆိုင်မှမရှိဘူး။အင်ဟိုပြန်ရောက်တာနဲ့အနိခံဝင်ရရှေဝတီမှားတဲ့အတိုင်းပြောတယ်။ဦးနှင်းစီတို့ရေလုံကြုံရေးထားပေးလုံကြုံရေးတက်ဖက်ဝင်နေရောကလှမ်းအကြောင်းကြတယ်မဲရီဝတီကအငားကအဝါရောင်နဲ့လိုက်ပါသွားတယ်ထိုကားငောက်ကိုလုံကြုံရေးတက်ဖက်ဝင်နေရောလိုက်ပေးမယ်ကုတ်ကန်းလိုက်ဆုံးမှာမိနီနဲ့တိုးပြီးမျက်ခြေပြတ်သွားခဲ့ရတာဖြစ်လေစိတ်မကောင်းစွာနဲ့ဦးနှင်းစီကပြောတယ်စိုးရိမ်ကြအခြေအနေမျိုးစိတ်မပူပါနဲ့နေရဲ့အဲ့လိုတော့မပြောလို့ဒါမဲ့တို့များအနေနဲ့မဲရီဝတီကိုခေါ်ပါတယ်အငားကားနဲ့ဘက်ကိုခြေရခတ်မှုစီစဉ်ပေးပါပြီအင်းရမြိုင်လန်းကိုရောက်တာနဲ့အနိခံဝင်းစီကတော့ထောင်းတယ်တော့ရောက်ပြရနာတီတီဆန်းအခန်းထဲကိုဝင်တယ်အနိခံဝင်းလည်းလိုက်ပါလာတယ်တီဆန်းကိုညမလိန်ပါပါတယ်ကိုကိုကြုံမုန်းတော့တွားတက်လာတဲ့နေရာပြောပြပါနော်သူနည်းနေရာအများကြီးပဲကိုကိုဒါမဲ့သူနောက်ဆုံးနေနေရာဖောက်ထော့ကြောက်ကုန်းဘက်မှာရှည်ချံပါခြာကနေလက်ထွက်ပြီးတော့နေရဖုန်းဆက်ခဲ့တယ်ဦးနှင်းစီတို့အကြောင်းကြပြီးတော့ကားအောင်မောင်းထွက်ခဲ့တော့တယ်ပေးပြီးတော့ဘာပြရမှာလဲကိုကျော်မုန်းနာရေဝတိစီမှာဆွဲကျလုံးဝမရှိတော့ဘယ်ရမလဲဝတိနင်းနေရဲ့အခန်းမှာတန်နာစုရှာပေးပြီးမတွေ့ရအောင်ဒီရောနင်းစီမှာပဲရှိရမယ်တန်နာစုမဟုတ်ပါဘူးနန္တာပါအော်နင်းကအတော်တိပ်ပြီးနေပြီရေဝတိစီမှာမရှိတော့ပါဘူးကိုကိုရဲ့တိမ်မီမှုကင်းတက်ဖွဲ့ကိုအပ်လိုက်ပါတယ်ကိုကျော်မုန်းနာဝတိအံ့ဩမိရဲ့ကိုကျော်မုန်းနာကပညာတတ်ပါလက်ရှိရာထူးရခိုင်ရှိထားသူပါဒါနဲ့များဘာလို့တူဆိုင်မှုလောက်ရတယ်လဲလို့ပါလောကကြီးမှာလူသားအတွက်ငွေပဲလိုတယ်ဝတိငါဟာဘဝအတွက်လိုတာမှန်တယ်မြဖန်ဆီးပေးနိုင်တဲ့ငွေပဲလိုချင်တယ်ငါ့ကိုငါရဲ့ဆရာကြီးအပြစ်မပေးနိုင်ဘူးနင့်ကိုတပ်ပြရမယ်ဒါမှငါတို့ဆရာကြီးရဲ့သေမိတ်တန်ခံသွားရတဲ့ဖတ်တီးမကြီးလိုမဖြစ်ပါနင့်ကိုမတန်ငါအဖို့လည်းသေတန်ခံရမှာပဲအော်ရှင်တို့ဆရာကြီးကလူအမှန်မှာအင်မတန်သဘောကောင်းကြောင်ဆောင်တဲ့ဥမို့မြင်မလားနင်ကငါတို့ဆရာကြီးကတီးပီးနေပြီဒီတော့မင်းအတွက်သေရင်းနဲ့သွားပြီဝတိဖရာတရားတပြီးတော့ကျုံမုန်းအောင်ဓာကလိုက်ကိုမြောက်လိုက်တယ်။ရှေဝတီမျက်လုံးစုံမိတ်ထားလိုက်တယ်။အဲ့ဒီအချိန်မှာအတန်တခုကြားလိုက်ရတယ်။ကျုံမိုးအောင်နဲ့သဆုံတရာလုံးထွေးတပ်ပုတ်တန်ကြားရတယ်။ရှေဝတီမျက်လုံးဖွင့်ကြည့်လိုက်တော့ကိုပိန်ရှင်ကကျုံမုန်းအောင်ဓာကလိုက်ကိုအိမ်လေးရဲ့ပြတင်းတကားနဲ့ပြစ်ပေါက်လိုက်တာ။ထို့နောက်ကိုပိန်ရှင်ခုံဝင်လာပြီးလုံးထွေးပြီးကျုံမုန်းအောင်နဲ့တပ်ပုတ်ရတာ။လက်ကဓာတန်ရရထားပြီးမဲ့ကျုံမုန်းအောင်ကောင်းကောင်းတပ်ပုတ်နေနိုင်သေးတယ်။နှစ်ယောက်သားစမ်းပေါ်ကိုလဲကြပါခဲ့တယ်။ကိုပင်ရှိရဲ့အပေါ်ကျုံမုန်းတော်ခွာတက်ပြီးအပေါ်စီကသူ့ရဲ့လက်တစ်ဖက်ကကိုပင်ရှိရဲ့လက်ပြီးဖမ်းညှစ်ထားခဲ့တာ။ကျန်လက်တစ်ဖက်ကကျန်းပေါ်မှာကျနေခဲ့တဲ့ဓာတ်လှမ်းယူနေခဲ့တာ။ကျန်နေခဲ့တဲ့ဓာတ်တစ်ချောင်းကကျန်းမြုံမှာရှိနေခဲ့တယ်။အဲ့ဒီအချိန်မှာရေဝတီရဲ့ချစ်လာစွာသောနေရကကိုပင်ရှိဝင်လာတဲ့ဖြစ်တဲ့ဘောက်ကခုန်ပြန်ဝင်လာတယ်။နေရတနက်ကလေးနဲ့ကျုံမုန်းတော်နဲ့ကိုပင်ရှိကိုအလီမပေးဘဲချိန်ထားရင်နောက်ဆုတ်ပြီးရေဝတီစီကိုနောက်ပြန်လျှောက်လာတယ်။ရှိဝတီကိုလက်တပတ်နဲ့တိုင်းဖတ်ထားလိုက်တယ်။ဝတီဘာဖြစ်သေးလဲ?လုံကျွေးသမားမျက်ခြေပြောင်းသွားတည်လို့အမိလိုက်လာတာ။ဘာမှမဖြစ်ပါဘူးကိုကိုရဲ့။ကိုကျော်မုန်းတော်ဓာတ်နဲ့လှမ်းအထုမှာကိုပင်ရှိဓာတ်နဲ့လှမ်းပစ်ပြီးတော့ပြင်းနှောက်ကဝင်လာလို့မတည်ပြစ်တာပါ။ဘာပြကိုပင်ရှိဆိုတာကျွန်တော်ပြောရလား။ခမရရောက်တဲ့နေရာမှာငြင်းငိမ့်နေပါကိုပင်ရှိ။လာပြက်ပြီလား။ကိုပင်ရှိကသူ့အိတ်ထဲကကပြားတစ်ခုထုတ်ပေးလိုက်တယ်။နေရဲယူကြည့်လိုက်တော့သူလဲမှုကင်းတက်ဖွဲ့ဝင်တယောက်ပဲ။အော်မှုကင်းတက်ဖွဲ့ဝင်တယောက်ပဲနော်။ပန်းရနဲ့စစ်စစ်ရေးအတွက်စပယ်ရှင်လာရင်ပန်းရနဲ့စစ်စစ်ရေးအတွက်တော့မဟုတ်ဘူးဗျ။ကျွန်တော်ဖားကျော်ကမဲရီဝတီအတွက်ပါ။မန္တလေးကအက်ဒီတာချုပ်ကြီးအသွင်ယူထားတဲ့မူကြီးအောင်စီရဲ့ညွှန်ကြားချက်နဲ့ပါ။ရှင်းပါပြီ။ကဲကိုနေရဲ့ဟိုဒီကောင်အားလုံးဖော်လိုက်မယ်။ကုတ်ကိုင်းမှာမင်းနီတိုးပြီးဖားကျော်ကြံခဲ့သေးတယ်။ဘယ်ရမလဲဗျ။စိုင်ကဲဆိုအရှိဆုံးတက်လာပြီ။မယမကဒီကောင်းနောက်လိုက်ခဲ့လို့မဲရီဝတီကိုကယ်နိုင်တာကျုပ်ကပန်းရနဲ့စစ်စေရမဟုတ်တော့ကျုပ်နဲ့မဆိုင်ဘူးထို့စင်မှာမှုကင်းရက်တဲ့ဘွယ်ကနေရဲ့အကြောင်းကြတာကြောင့်မှုကင်းတက်ဖွဲ့ဝင်တွေကားရောက်လာပြီးကျုံမုန်းအောင်ခေါ်ဆောင်ဖမ်းဆီးသွားတယ်ကားကိုနေရဲပဲမောင်းလာတယ်အနိခံဝင်းကတော့အရှိမထိုင်စေရဲ့ကားနောက်ခံမှာရှေဝတီနဲ့တူတီဆန်းကိုထိုင်စေခဲ့တယ်ရှေဝတီကိုရောင်းမရောင်းမနဲ့နှုတ်ဖြမချတော့ပြီးရှေဝတီလက်လေကိုတူတီဆန်းကဆုပ်ကိုင်းလာတယ်မသည်မြလည်းဝင်ချတောင်းပန်ပြီးသွားပြီ။ကားကကန်းနာလန်ဦးနှင်းစီကိုအဆောက်အုံကြီးရှိမှရက်လိုက်တယ်။အဆောက်အုံကြီးပေါ်နေရဲနဲ့ရေဝတီကိုတက်လေကမတက်ပဲ
ရေဝတီနဲ့လက်ချင်းချစ်ပြီးလေကတူတူနင်းမိတက်လာတယ်။အနီခေါင်းနဲ့တတိဆန်ကိုတော့ကားပေါ်မှာပဲထားခဲ့တယ်။အခန်းတကားထိပ်မှာချိတ်ထားတာသရိဆန်အယုတ်လေးတွေမဟုတ်တော့ဘူး။ကြံကြီးစီဟာညာတစ်ချောင်းအသေးမှဆက်ဝင်နေရဲ့ပေါ့။နှစ်ယောက်သားအခန်းထဲဝင်လိုက်ကြတယ်။ဘာလို့ပြုံးတာလဲကိုကိုရဲ့။ဦးနှင်းစီတို့အဖိုးကြီးတွေကြံကြံပန်အယုတ်တွေကတ်ထားလို့ရှိတာပေါ့ဗျာဒီ။ဒါကိုကိုရဲ့ကိုကလိယာသူစကားကြဥနှင်းစီဥက္ကဏမှာဥစပယ်ကိုပြုံးနေတယ်။ဥမုံမြုံဖန်ထားလိုက်ပါပဲ။မိုက်ခရိုဖလင်ထဲမှာပါတဲ့တင်အချက်လက်တွေအားလုံးဟာဥမုံမြုံရယူထားတာကြီးပဲ။ဥက္ကဏမှာဆရာရရလို့ပြောရမှာပေါ့။ကျုပ်တို့လေးရပါတင်ဖန်တွေအချက်လက်တွေကိုအင်ယူသွားလိမ့်ရှိကြတယ်။ဥက္ကဏမှာယူသွားအလှည့်တိုင်းမှာဥမုံမြုံတိတ်တိတ်ခိုးရယူတာ။ဒါဆိုရင်ဥက္ကဏမှာပေါ့ရော်တာပေါ့။ကျုပ်အိမ်မှာတီးတန့်စားကြည့်ခင်ရှိတယ်။အထဲမှာတမဏိပီလိုရှိသေးတယ်။ကျုပ်အသုံးမပြုရင်တော့ခတ်တာ။ဒီတော့ကျုပ်လက်ကမချအောင်ဥမုံမြရဥက္ကဏမဆရာရယူပါတယ်လို့ပြောခဲ့တာသူလည်းအံ့ဩပါမိတယ်ဥက္ကဏမနဲ့ဥမုံမြကပုတ်ခေါ်ရခင်မင်းနဲ့တယောက်အိမ်တယောက်ဝင်ထွက်သွားလာတယ်ဥမုံမြကိုဒိုဟာထုလုပ်ငန်းမှာလူယုံအဖြစ်တောင်သတ်မှတ်ခဲ့ကြတာဥမုံမြမှာထူးခြားတဲ့အတတ်နှစ်ခုတက်မြောက်တယ်တစ်ခုကအိမ်မွေးချပညာနဲ့တစ်ခုကတော့တူနဲ့ဖွင့်နိုင်တဲ့ဖောက်ထွင်းပညာရဲ့ပဲနေရဲစီကိုတဏှာစုအယောင်ဆောင်ပြီးနန္ဒကိုလှုပ်ခဲ့ရလဲဥမုံမြမှာပဲအခုအချိန်အစပြီးတော့ပန်းရနေစစ်စင်ကြီးကပြီးဆုံးသွားခဲ့ပါပြီ။တပတ်နိုင်ငံကဒူးဆက်ခါတွေရောတည်တင်းအချက်လက်တွေရောင်းစနေကြတာတွေကဥမုံမြုံဖမ်းလိုက်တော့ပြီးဆုံးသွားပြီ။ဥက္ကဏမအပေါ်ဘဝင်မကြခဲ့တာကိုလည်းအထက်အဖွဲ့စီရောအစိုးရကတင်ပြသွားမှာပါ။မန္နာပြောရရင်ဥမုံမြုံဖော်ထုတ်နိုင်တာမဲရီဝတီကြောင့်ပဲလို့မှုကင်းတက်ဖွဲ့ဝင်ဘာကျော်ကပြောသွားခဲ့ပါတယ်။ရေဝတီထိုင်ရထပြီးရှင်းပြလိုက်တယ်။ဝရဏားနဲ့ပြစ်ချဖို့ကြိုးစားတဲ့သူနဲ့မန္တလေးမှာဆွဲကျူးလုပ်တဲ့သူကအချက်နှစ်ချက်တူနေပါတယ်။အဲ့ဒါကနှစ်ကြိမ်လုံးနောက်ကနေပြဆက်ပိတ်ပြီးတော့ကြံစီတာ။ပြီးတော့ကြံစီသူကကိုကာရထွားကြံ့လို့မှာတယ်။ဦးမုံမြင့်နဲ့ကြုံတော့ကသူ့လက်မှာလက်စုပ်အကြီးဝတ်ထားတယ်။ကြံစီသူမှာလည်းလက်စုပ်အကြီးပါတယ်။အစင်းရတော့မထင်ခဲ့ပါဘူး။ပြီးတော့ဆွဲကျူးအလူမခံရလေးမှာဦးမုံမြင့်နဲ့အစုံမှာသူကထိုးမုံလာမို့ဗမာဝဲရမှမသိဘူးလို့ပြောခဲ့တယ်။မန္တလေးကိုကြွန့်ကျင်နေဦးမုံမြင့်ကလာမုံထိုးမုံစာ"သူမသိပါဘူး"ဆိုတာလုံးဝမဖြစ်နိုင်တာပဲ။ဝတီအထင်းနဲ့တွေရမမမကန်ဖြစ်နေမှာကုန်မှာဆိုလို့မပြောခဲ့ရပါနော်ပြီးတော့ဥမုံမြင့်ကလူယုံလို့သတ်မှတ်ထားတယ်လို့ဖြစ်နေရမဟုတ်လားထိုစင်မှာလည်းဥနှင်းစီကနေရဲကိုစူးစိုက်ကြည့်လေထိုမြတ်မဲ့ရဝတီကိုခုံပြဖို့တကယ်လို့မှုကင်းတစ်ဖွဲ့မှာတာဝန်ထမ်းဆောင်ကျင်နေဆိုရင်ထမ်းဆောင်မှုသက်ဆိုင်အထက်အဖွဲ့စီရောတင်ပြပေးမယ်ဆိုတာပါပဲမလိုတော့ဘူးမလိုတော့ပါဘူးနေရဲကကန့်ကွက်တော့တယ်ဟာဘာကြောင့်များလဲနေရဲသိပြရစီဥနှင်းစီကအဖွဲ့ကိုစာမေးတယ်ရှိဝတ်တရားမကြခင်မှာကျွန်တော်နေရဲ့အိမ်တောက်တောင်ရောထိမ့်သိမ့်ရတော့မယ်ဖွင့်တဲ့တယောက်ဖြစ်နေလို့ပါပဲဒါကြောင့်ကျွန်တော်ကန့်ကွက်တာပါတွားဘာမှန်းလည်းမသိဘူးဟေးဟေးအဲ့ဒါတော့မလုပ်နဲ့မတွားခိုင်းနဲ့တို့များလည်းနေရဲ့ကိုအိမ်မှာထမင်းအကုန်ခံပြီးတော့မကြွေးနိုင်ပါဘူးဟေးဦးစပယ်ရဲ့အပြောကြောင့်အားလုံးဝိုင်းရဖြစ်တော့တယ်အဲ့ဒီအခါမှာရှိဝတ်တီမရှိနိုင်တော့ဘူးချစ်ရတော့နေရဲ့လက်ကိုဆွဲပြီးအခန်းအပြင်ရောတုတ်တုတ်ကလေးလှမ်းရပါလေတော့တယ်ဒီနေ့ညမှာပြပြပေးသွားတဲ့ Twitter ရေဆိုတာဝေဒနာဆွေစလန်လေးရဲ့စသိန်းပါကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့ညချမ်းလေးဖြစ်ပါစေရှင်